ေရဟရိအနန္တညာနေသဝိနတယံအနာရဟောတယညာနဝိရိယာနာဝိနယကောပနေတုဟရိအနန္တညာနေသဝိနတယံအနာရဟောတဝံဒုသောမတုတံခုနတညံတော်ပြာတိဟိဝေဒတောတရားဉာဏ်တရားဉာဏ်တခုနာတနိယနတံနတံနိယကိဝတိဖြစ်ကြော့အာနာရဟောမတိမဆုံးနေတဲ့ကြောင့်ဖြင့်အာနာရဟောတရားအာနာရဟောမတိမဆုံးကုန်တဲ့ကုန်နေညင်ညုံးသားလေအာနာရှင်နီဖြစ်ပေသောဝိညာဏအာနာတော်ယင်ဘုရားရှင်ကသုံးသင်တတ်သောဝိညာဏတို့ဤဝိညာယဘောရှင်သံပေါင်းဆောင်ပေါင်းလို့တဲ့ရှင်တို့များဘုရားပြီမေဘုရားအယုံပေါင်းသာကုန်ပြည့်ဒီလုံးလေးတဲ့အငယ်သက်သုံးသိနေလို့နိုင်မေဘုရားရိယဟရေဘုရားအယုံပေါင်းသာကုန်၍ဒီလုံးလေးတဲ့အငယ်သက်သုံးသိနေလို့နိုင်ဉာဏ်ဉာဏ်သာမတိမိုက်မောင်းပြီးဟန်ဆောင်သည်ဉာဏ်ရောကင်းပြည့်ชุมินเจตุวิญญาณတရားအနာတော်နဲ့ပျော်ကံပြည့်နိုင်ခြင်းလွယ်ကူသေဖြောက်တော်မူလျက်အာနန္ဒုနာညာယေခမိအမှန်ငြိမ်ညုံအမိန့်ဘုံကိုအာနန္ဒညာကုဏခြေပါရိမြေတာငြိမ်ညုံအမိန့်ဘုံကိုပနေတုအမြေကာကျင့်မပြတ်သွင်းလို့အာနင်းတော်မူပါအနာရှင်မြတ်စွာဘုရားဘုရားရှင်တို့ညံ့တကူတို့ကျေးဇူးတော်ကဘယ်လိုပဲခြိဝဲခြိဝဲခြိဝဲခြင်းလို့ခြိဝဲခြိကျူးခြင်းလို့ခြိကျူးပူဇော်ခြင်းလို့ပူဇော်တိရေရာကြည့်ပဲသူဘုံတို့ကိုပြင်ရခေါ်တဲ့ကလေးယဉ်ပြီးတော့နိမျိုးစုံတုံးကြီးရဲ့တုံးတိုင်းတုံးတိုင်းဝင်ကြတာကြီးရဲ့ဘုရားရဲ့ပတ်သက်ဝင်မကြတဲ့ဝင်ရဲ့ရှိကိုမရှိခဲ့ဘူးဘုံတို့ညို့ပြည့်တဲ့ဝင်ပုံညာစင်သာပြီးတော့ပြည့်တော့ဒီဝိသတ်တွေဟာဒီတင်ကိုင်းရဲ့တားကိုင်းရဲ့လက်တွေဒီဒီကိန်းတန်းကိန်းပေါ်ပြန်ကိန်းရဲ့သဘောတရားကိန်းရဲ့လက်ပယ်ရှင်တွေကိုအင်မတန်နည်းနည်းခက်ခဲအိတ်ချင်လာတဲ့တရားမျိုးကိုဟောလို့ရတယ်ကိန်းမှာမဟုတ်ဘူးဒီလိုပဲဘုန်းကြီးအပေါ်ကကြွက်ပြီးကြွက်ပြီးနဲ့အောက်မှနေတော့စဉ်းစားမိတယ်ဒီရက်ဒီအနေနဲ့ဒီအချိန်ဒီသမီးနဲ့ဒီခရီးဒီကြီးနဲ့ဒီလမ်းဒီမှန်းနဲ့ဆိုတာကာယဝိညာဉ်ဤအောင်ရောဖို့ဟောအင်းနဲ့တန်းလို့ပါတဲ့တော်ဟောလို့ကဲတရားသရတို့မြတ်ကြီးကိုမြတ်အမိတ်အာနာတော်တောင်းခံပြီးတော့သနာခံပြုပါသည်ညာံဘိကဝေအညာဧကရူပံဘိသမှုပတ္တံဤယံဧဝံဝိသတံသိတံဤယတရာတိတေတိယတိယံမေကဝေအေဒီဥပံအေဒီဥပံမေကဝေသေနသတိတံယတာယတိတိဧရဝေရုတုဣဒံအယံအေဒီဥပံယတာဤအမျိုးသမီးတို့အရှင်ကဲ့သို့ဧဝံဤအကျိုးဝါသို့ကလောယံအကျင့်ချင်းဒီကိသတရောကြလို့ဒီစိတ်နှံစိတ်ကိုပြိယာကြရာကုန်ခန့်အောင်ယူပြီးတိတ်တိတ်ဒီနေဤဘေဒဝေတိတ်ကိုအညာမိမတို့၏အရှင်းမှတပါရှားတော့တံဧကရူပံမိတို့ဒုဝသစိတ်ကိုပြင်းတော်မှီအာမေရောပြန်မှာဘုရားရှင်ရတဲ့ဘာသာမိညေတော်မှာဘေဒဝေတိတ်ကိုအေရူပံမိမတို့ရဲ့ရှင်ဒီဧဝံသို့ကတော့ဝိသသာယောကြားလို့စေတံစေကိုပြရတဲ့ရကုန်ခန့်အောင်ယူပြီး၍မူလတန်ကောင်းအကုန်ကြောင်းအောင်ယူပြီးတဲ့တည်းမောချမသွေကြည်ကျော်မောချမသွေကြည်တုန်နိုင်ပေသည်ကြသာ
จามิสัมยุปตามิยะเอวังวินัสสะสิจามิยะจายะติติติยะอิยะจามิเกวะอิตัตโตเอติตัตโตเวโรวินัสสะสิจามิยะจายะติติติเลโลเวเลกุโตอิจะอยังอิตัตโตยะจายิเมหมะเรตังเกโตเอวังอิจุยังไม่เจ้าสามีวิรัติยอดเจ้าเลวิเศษเจ้าเสียงพิยาจายาคุณห้องมีพิวเทเทติจินัยเบกาเวเบกุอิญาเมย์มาดุยอัตนามาจะว่าชาโตจันเอกัสตาจามีโยรุตโตตังกุปิยังโตมาอันโยจามาพิยาลินาจันปะตามีมีโดมุเบกาเวเบกุอิจิตาโตเมย์มาดุยอัตนามีเอวังโพกะละปุญญตตายอกยะละติเสยันเสโกปริยาจายะโกคังอะยุจิเวมูลาเสยกังโกยอกังยุจิเวเจเจติมุขังมะเวจีไนเปติจะกังคุณีนะเวเสกะเนปิโรขึ้นเนมองโลยอกยะติมะยีโกเกนอกปีนี้ปีต่อไปเราจะมีเป็นจอมจินดูไว้คุณอาเกะกันคุณเสียดายเตียงเวทีคุยกันนานเกย์ได้ไปดูคุณนานมาวางเวทีจินดูไว้คุณอยากยุ่งยิ่งไปมาอยู่ใส่ดีนามเบเบียนี่ก็สันจามิสมุปตามิยานเอวังวิทัสสะสิจังวิยะจายะติจติยะเยยิจังเวกะเวอิกันโตเอติกันโตอภิกขุวิทัสสะสิจังวิยะจายะติจติเวกะเวภิกขุโตอิจังอะยังเอติกันโตยะจาอิเมหะโตอะนันเตโตเทวาอิจุยาเจนนะนิวิทัสสะยอกยะโลกิสิทธังสิโกปริยาจายะโกคังอองมุปิเวเตเจติตินายิเบกะเวเบกุอิญญังเมมะโตยอะนัมมะตะวาชะโตจันเอกังกันฑามิโยติกุโตอนันโกปินโตมะอะมิโยยังอะปยาลีนะตะมิปะตะมิอิเมโรมะเบกะเวเบกุเอติกันโตอะญุตมิโยอะนันติเอวังทุกขะละวิราณยอกยะลุตุยิติจังสิโกปริยาจายะสงฆังอมุจิเวมูลสิกังกุงเปี่ยวอมุจิเวเตเจติมุขะมะเวจีไนเปติจะกังอาตุสาตุสาตุเอกิโกจะปาณิโตมาพะยาโหราโนบุญญะโหติยังโกบุญญะเอกิโกจะปาณิโตสินทาမိမတို့ရဲ့ယူပါယုံတော့ယောက်ျားဆွဲဆောင်နိုင်တာမရှိဘူးမိမတို့ရဲ့တတ္တယုံတော့ယောက်ျားလို့သူကမူလတက်ပြီးကြောက်ကိုဆွဲငင်ဆောင်ဆွဲလို့နိုင်ရင်းတာမရှိဘူးမိမတို့ရဲ့အနတ်တော့ယောက်ျားကိုနိုင်ရင်းတဲ့တတ္တမရှိဘူးလို့ဆိုတဲ့ဒီလိုတို့အင်းတို့သုံးရမှာပထမဆုံးကိုဒီရင်နာမှာဝင်းနေဝင်းလာတဲ့နာမေဝိညာယေကသတ္တမေသုပ္ပတ္တမိယံဧဝံဘုရတ္တသေတံပိယတယအတိတိယတိညိတံဧကဝေဟိအသောဒေယရသောဝိတုပိယတ္တသေတံပိယတယအတိတိဝေရဝေဝိတုတုဣယံအယံဧတိရသောယတာဤမေမတွေအယသာကေတုဒီမံယေတုယံအေယသာဝိဝိသတ္တယောကြလို့စေတံတေကိုပိယတယကုခံဟောလူကြီးတိတ္တိစီနံဤဒေကဝေဝိကုတိညာမေမတုအယသာမတရောအချာတော်ဇာဧကရတ္တံသောတကုသောအယသာဘုပင်သောမခံမေရောပြန်မှာဗျာဒိနာတံဘာသာမိမြင်တော်မူဒေကဝေဝိကုတဧဒီရသောမေမတွေယသာเอวังทุกขะละวิราณะยอกจะลุติเตจะติโกปิยาจายะโกคังอองยุจีเวมูลาจะกองอโกเจ้าอองยุจีเวเตจะติมุขะมะเวจีไนบาเปติเตกาอาตุ
ုပါယုအတံမြေဆုံးတဏှာယုအနံမြေဆုံးခန္ဓာယုအယတာမြေဆုံးယတာယုနာဘိကေညာဧကခုတ္တပံပိတုပတ္တမိယံဧဝံဝိသတာစေယံမိယတယတိတိတိယေဤယံဒေဝေအိခုတ္တဘောဧေဝဒဘောဘေတုဝိသတာစေယံမိယတယတိတိတိဒေဝေဘေကုတုဣယံအယံဧေဝဒဘောယတာဤမိမတို့အတွေ့အတိကေတုဧဝံဣဒုယံအကျဉ်အတွေ့အကြည့်ဒီဝိသတာရောက်ကြလို့ဆိုရှင်ချံသိကိုပြရတဲ့ကုန်ခောင်းမူပြီးတဲ့တဲ့ဒီနေဤဒေဝေဘိက္ခုအဉ္ဉာမိမတို့အတွေ့အကြည့်မှသဘောသောတာဧကဘုရားကမိဒုရူသောအတွေ့အကြည့်ဘုံပင်သောမှာခံရရမှာပြာတိနာတယ်ဘာသာမိရတော်မူဘေကဝေဘေကုတုအေဒီဘုရားဘောမိမာတို့၏အတွေ့အဖြစ်သည်ဝေဒနာရောက်ကြလို့ဒီစဉ္ညာသိကိုအေမံတော်ကဝေဒနာရောက်ကြလို့ဒီစဉ္ညာသိကိုမိယာတရားကျုံခံမှုပြီးမူလကြသောဘုံပြောင်းမှုပြီးတေတိမုတ်ချမှုဤဒီနိုင်ပါပေသည်တကားတဏ္ဍာဘုန်းကြီးရရရဲ့ရဲ့နှစ်ဖက်လို့ဘုန်းကြီးကနောက်တော့ပါလာတယ်တတိဝေလို့ဆိုပါတယ်ဒီငယ်ကလေးဒီလူငယ်ရဲ့အဲ့ဒီဘုန်းကြီးကတတိပေလို့ရဲ့သံဃာတော်တတိရှင်လူကြီးရဲ့ရေချာပြန်နဲ့ယေရှုကြီးရဲ့တတိပေလို့ဒီအံဝေကယူပြီးတော့ဒီဓာတ်တိပြည့်ပြည့်ရအပြည့်အစမ်းချက်ပါကြလားလို့ဆိုတာအာရုံကြိုက်ရင်ယူကြဖို့ဘုန်းကြီးရနှစ်ခဲလောက်သဘောမျိုးနဲ့အာရုံပြုပြီးတော့ဒီယေဒနာကိုတမ်းလိုက်ခြင်းဖြစ်တဲ့သဘောမျိုးချင်းမျိုးလုံးမျိုးပါရုံအတန်မျိုးဆုံးတတ်ကြရုံအညာမျိုးဆုံးခန္ဓာယုံယတာမျိုးဆုံးခန္ဓာတာမျိုးဆုံးယတာယုံအခြေအပြေရိုးဆုံးဘုရားပါယုံဆိုတဲ့အာယု၅ပါးနဲ့ယောက်ျားလက်သူရဲ့စိတ်ကိုဖန်ဆောင်လိုက်ပြီးဆိုမှပြီဘယ်လိုမှမလုံနိုင်ဘူးတော်ကောင်းလို့မလုံနိုင်အောင်ကင်နိုင်တယ်လို့မလုံနိုင်အောင်ကင်ပုံမပုံညာတည်းလေးပြည့်ပြည့်တောဆောင်ပြီးတော့သွားမယ်တော်ကောင်းလို့ဓမ္မလို့တည်းကြားရပါရမယ်ပြေပရိသာသိမိသာကိုလည်းပါရမယ်ဩဝါဒသဘောမျိုးနဲ့ပါရမယ်သံဝေဒသဘောမျိုးနဲ့ပါရမယ်အဲ့ဒီပါတိကျင်တဲ့ဘုရားဧကေဒုဇပါရိတော်ငါပုဂ္ဂိုလ်ဒိဋ္ဌနာနေကြအနေနဲ့တွေ့တန်းလိုက်ခြင်းဖြစ်ပါလေယူပါရုံနဲ့ခံစားခြင်းကြောင့်တရားယုံနဲ့ခံစားခြင်းကြောင့်ဂန္ဓာယုံနဲ့ခံစားခြင်းကြောင့်ယာနာယုံနဲ့ခံစားခြင်းကြောင့်ဖွက်တော်ပါယုံနဲ့သာကြီးရောက်ဘယ်ကြည့်အောင်ခံရတယ်လို့ဆိုတာတစ်ခေတ်ပေါ်လာပါလိမ့်မယ်သူတော်ဘုရားအတဏိတဏိပါသုသာဧကိဏံပိရိသောဗနာဧကဝါရေနမာရိတိဧဝယူပါဘုရတနာဧကိဏံဘဝတိုက်တိုက်တခွင့်ပဲအမတိုက်ခိုင်းတယ်အရှင်ရှားမိမများတို့ဤဒီတော်လည်းကွာပြောင်းပြောင်းကြောက်ကြောက်မြန်မင်္ဂလာအစုံပြတ်တည်းကိုမြင့်ပြည့်လုံးနာပေတော်ယူပါမြင်ရသူမနောတ္တမှာဇောကကခြင်းရိုက်၍တိတ်ညွတ်လိုက်ပါစင်းနေတော်ယူပါရင်များရှင်းတတ်သူသည်အသရေတန်ကြီးမှာကောင်းကင်လည်းနေမိုးကျုံဆင်းမြန်ပမမတွေ့ဒုလပါပေကုန်၏ဒေထောဝရေလည်းနေမိုးကျုံဆက်တည်းသည်ဧကဝါရေနတိတံပြင်းဝရိယမတိယပံခွင့်တယ်တကြိယယံချင်းပြစ်ချာကာမြဖြစ်ဧကဝါရေနတိတံသဲဝရိယမတိယပံခွဲတယ်လို့ညီယံဒေပြစ်ချာကာမြဖြစ်တတေဇီဝမကိရတဲ့တရဝခဝေရုပ်သောမာရိတိဘဝတုံမောစရာဆုံးပြင်နိုင်ကုန်၏ဘောကျော်တို့လောင်မိလို့ဆက်နှစ်ချက်မပြစ်ဘူးကျေကျေကြည့်ခွင့်လိုက်တာခံနိုင်တော်ဘုံလို့မောရုပ်တစ်ချက်
မင်းတဲ့တခွန်းယဟန်တမိတ်အမတန်ကျင်းချမ်းတဲ့သူတော်ဘောကောင်းကင်နဲ့မိုးကျော်စင်နဲ့ပမာမပွေတူလာပါပေကုန်၏သူတို့လေးဒီလိုပြေပေါ်သွားမယ်နော်တကယ်ဒီရင်ပြေပေါ်သွားမယ်ဘုန်းကြီးတန်တာပူဇော်တာအခုပူဇော်ရဲ့ပူဇော်နည်းကားကတန်တာကိုဘုန်းကြီးမြေပေါ်များစွာပူဇော်ပြီးတော့လာတော့အခုလိုတရားမျိုးဘုန်းကြီးကမဟုတ်ချင်ဘူးဘုန်းကြီးလည်းတည်းနဲ့မရှိဘူးဒါမှမဟုတ်ပရိသတ်ကြည့်တဲ့အခါကျတော့ဘုန်းကြီးကဘုန်းကြီးစကားနဲ့အာအနေနဲ့ဒုက္ခနာကြောင့်ဥပဒနာတိုင်းတိုင်ဖို့လေပြီးတော့ကြပြန်တယ်လေကအေးပေါ်ကြွေရလဲခြာလဘလေဒီပိသသံတဲ့ဒုက္ခသံငိုက်တဲ့ဒုက္ခငိုက်ပြန်တဲ့ဒုက္ခပြန်လက်အိမ်ကြီးမြတ်ရှင်းအိမ်ကြီးမြတ်ဓာရီလေဒီတွေ့ရဘုံများတော့ကများတော့ပဲလားတဏှာကြီးပဲတဏှာကြီးတော့ခံရတာသူစိတ်ဝင်စားတဲ့ဥစ္စာပဲဟောတာပေါ့မာရဲလို့ဒီလိုတကယ်ဒီဘဝကပြေးတဲ့အဘိဓိယနဲ့ရှင်းလာတဲ့ဓာတ်တည်းတော်ကောင်းလို့ဘဝမနာမနှူးညံ့လက်ပုံကိုင်ပုံစိတ်ဆိုင်တဲ့ဘဝမနာပြီးရှင်မနှူးညံ့မနှူးမညံ့ဘူးလျင်လားလက်ပုံရောကိုင်ပုံရောသွားပုံရောလာလို့စိတ်ဆိုင်တာဘာမှပြောင်းပြောင်းတဲ့သဘောမရှိဘူးဘဝနာလားဘဝနာလေမဟုတ်နိုင်လေမလုံးနိုင်လေညူးညံ့လေညူးညံ့လေမလုံးနိုင်လေမလုံးနိုင်လေညူးညံ့လေလုံးနဲ့တိုင်းနဲ့မလုံးနိုင်မလုံးနိုင်နဲ့ခြာတော့လေတဲ့ပြောတဲ့နာမ်ကျူးပြီးတဲ့လားပြောတဲ့ဘိုင်းလိုက်ကြွားတာကများသောအဖြစ်ဘိုင်းဘိုင်းကြွားတာတွေကများတယ်ဆိုတော့ဟောလို့အတ္တိတဏိဘာဘုရားဧကိနံတိရိသုဘနာဧကဝါရေနမာရိတိဧဝဥပါတုရတနာဧကိနံဘဝတိုက်တိုက်တခွင်မှာအမတ်တိုက်ခြင်းနဲ့အရှင်ရှားမိမများတို့ဤတိတော်မနာကွာပြောပြောကြောက်ရွံ့မြာမင်္ဂလာဆုံးကြက်တည်းကိုဉ္စီပြည့်စုံနာပေကုန်တော်ရူပာမြင်ရသူမနောတ္တမှာသောကတ္တရင်းရဲ့၍တိတ်ညွတ်လိုက်ပါစင်းနေတော်ယူပါရမြာရှင်းတတ်သူသည်အသရိဏိဝါကောင်းကင်လင်းနေမှုကျော်စင်းနေပမာမပေဒုဏပါပေကုန်၏ယူပါယောဂတာမောကျော်ရဲ့ကျူတလားမဟုတ်ဘူးတရားရေမှာလည်းမိုးကြိုးတဲ့နေနဲ့ဒီပါတယ်။ခန္ဓာရေမှာလည်းမိုးကြိုးသွားနေဒီပါတယ်။ယသရေမှာလည်းမိုးကြိုးတဲ့နေဒီပါတယ်။ဘုဒ္ဓဘာရေမှာလည်းမိုးကြိုးလက်နေနေဒီပါတယ်။ဒီပါရေရောတရားရေရောခန္ဓာရေရောယမဘုဒ္ဓဘာရောမိုးကြိုးလက်နေနေပမာမွေကျူလာပါပေကုန်၏။ဒေထောဝရဏိလက်နေမိုးကြိုးဆက်တို့သည်ဧကဝါရေနရှိခြင်းပြင်းဝိညာမတေယပံခွင့်တယ်တေတရားဤပြည့်ကြအာမြအဖြစ်ဧကဝါရေနရှိခြင်းသဲဝိညာမတေယပံခွဲတယ်တေတရားဒေပြည့်ကြအာမြအဖြစ်ဗတ္တိဒီဝမကင်းကြတဲ့တရဝခဝိယောမာရိတိဘုရားယုံကြောဝိင့်ဖြင့်ယူပါယုံကြောဝိင့်ဖြင့်ဘယ်လိုမှမလိုမကိနေအောင်လေပြီးကိုကိုင်းတယ်ဝင်နေတိုင်းနင်းတတ်ကြလေကိုတတိသာဓုသာဓုအရှင်ရောဇုံညပါယုံအတန်ရောဇုံတတ်တာယုံအနံရောဇုံကံတာယုံအဲ့ဒီဓာတ်ရကိုတက်မတ်တဲ့နှစ်ချက်ရှိတယ်နဲ့မတ်တဲ့ကိုတက်ဘူးမိုးကြိုးလောင်ပြီးခဲ့အင်မတန်ပြင်းပြင်းထန်ထန်ပြစ်ကပ်ဖြူခဲ့ပြီးတော့ခြံနေဘုံကိုဘုံရပြေတော်ကျုံဒါနာသုံးနာကျင်သာဒုံကဝိတ္တိမေတ္တေဓမ္မန္တာရဲ့အတိုင်ယန္တာမတိတပါဒိဋ္ဌိသံဝေညင်ရတဲ့ဒီကိုရင်ကလေးနဲ့အတူမဟာစီရီဘုရားပြီးတော့သူမြောပကြောမခြင်းရတာယန္တာမခြင်းဒိဋ္ဌိကျူကလေးကသာမဏေကလေးကဒီကိုဝေညင်ရတဲ့သာမဏေကလေးလက်ကတာပါပြီးမဟာစီရီသွားပြီးတော့
ကြောက်ဖို့ရဘုရားကူဖို့ရကြွရတဲ့အခါကျတောင်နေလေးကအစတော့မချေမြရင်တော့ကခိဗနဒေမန်ရကိုင်းပြီးတော့လိုက်ပါရဲ့နောက်ခရင်ပဲလို့ကြားလာတဲ့အခါကျလို့မချေမြရတော့ခြေရင်ခရင်နဲ့တကယ်ကြီးကြီးကျော်သာမဏေကြီးကကောင်းငင်ကနေပြီးတော့သင်္ကန်းတော်ရဲ့ဘုရားမချေမြကရဒီလိုနဲ့တလန်းလုံးလိုက်ပြီးလာခဲ့သည်မချေမြကလည်းဘာမှမပြောသာမဏေကြီးကလည်းဘာမှမပြောအရေမြတ်ကတော့ဘုရားရမဏပိတိနဲ့မာသေးရောဤဘုမဲမာသေးရောဤဘုမဲမာသေးရောဤဘုမြောက်တော်မဲလို့အဲ့ဒီလိုဘုရားရမဏပိတိဘုရားတော်သတိတတ်တဲ့ကျင်းဤနဲ့ကြွပြီးတော့သဝရမာသေးရီနာတဲ့ကိုယ်ရဲ့ဌာနဒေသရောအေရံစိုးတဲ့အချိန်မှာပိဋကတွေကရွှေဘုံကောင်ကြီးတို့ပေါ်နေပိဋကတွေဥပ္ပယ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 အဲ့မှာစူညံနေတာဆိုတော့ထိုအချိန်မှာမထေကမတော်သေးဘူးပိဋကဆဲလာတဲ့အချိန်ကျမှဘုရားဘုမဲကုန်းတော်တို့ဖြည်းဖြည်းတဲ့ပြီးခြေတဲ့သောတန်းကနေပြီးလက်ကိုချီးလိုက်ပြာညောပြီးတော့ကြောလိုက်ပူလိုက်ကနားညင်တက်လိုက်ဘုရားပူလိုက်ကျက်လိုက်ဘုရားပူလိုက်ကျက်လိုက်အဲ့ဒီချိန်မှာသာမဏေကလေးကငါဝီဘုန်းကြီးဘယ်များသွားလိုက်ပါလိမ့်မလဲလို့ခေါ်ကြည့်ကြည့်ကြည့်တော့မမြင်မမြင်ရတဲ့ဗဒံဥပရိကံကတ္တဝအနုကျေရှိရှားခံပြီးတော့လိုက်လာခဲ့သည်အဲ့လိုလိုက်လာတဲ့အချိန်မှာမကြည်မြတ်ကဘုန်းတော်ပေါ်ရောက်ပြီးတော့မြတ်စွာဘုရားအရှင်လေးခင်အရှိတုလက်ကိုချီးပြီးတော့ဘုရားတော်သတိကတံကမ္မတံမြတ်ရှင်ယံပြီးတော့ရှိခိုးပူဇော်ပြီးတော့ဝါချလိုက်ရှိခိုးလိုက်ပူဇော်လိုက်ဝါချလိုက်ရှိခိုးလိုက်ပူဇော်လိုက်ဝါချအကြံဒီဗုဒ္ဓရမဏပိဋိတတ်တဲ့နှလုံးသားနဲ့ဗုဒ္ဓရမဏပိဋိတတ်နှစ်သိမ်ထုံပြီးတော့ထားလိုက်တာအတောက်ကိုကြာတော့မှကုန်ပြီးတော့ထားခြေတော်ဆုံးရလက်ချီးပြီးတော့ပုံမော့ပြီးပြောပြလိုက်အဲ့ဒီမှာတော့ကတော်နေကအဟံဆိုတဲ့အတန်နည်းနေတော့မကြေမြတ်ကနောက်တဲ့ပြီးထက်သံနေနေဘယ်ရင်ကရောက်နေတာလဲတတိယမကြာသေးပါဗျာဝိဘုံတော်ကြီးရဲ့ဗုဒ္ဓရမဏပိဋိတန်းတဲ့ဗုဒ္ဓနဲ့ညစ်နေပုံမှာတတိယကြီးရောရံနဲ့နောက်ကနေပြီးတော့အတာမေးကြည့်နေပါလေဗျာလို့ပြောအေးဟဲ့ကြက်ကြောပေါင်းကြောင်များစွာကိန်းဝတ်တယ်ဒီလိုစီစီရောင်မျိုးဆိုတာသူ့လိုပဲတည်တည်မနဲ့လည်းသူ့လိုပဲဝမနဲ့အဲ့ဒါလိုမင်းကြီးရောသူကြီးဘုန်းတော်ကြီးဘုရားဒီလိုဆိုလို့ရှိရင်ဒီမြတ်စွာဘုရားကိုပန်းညံ့နေပူဇော်ရရင်မကောင်းပါဘူးလားဘုရားလို့ထဲ့သားမင်းကြီးနေနေတတ်တော်ဘုံတတ်တော်ဘုံတတ်တော်ဘုံကြောင့်များသောကိဉ္စဝတ်တော်မူတဲ့မဟာသီရိယောကြီးကိုရင်တို့ကိုဓမင်သက်သက်လာခဲ့ကြ။ပန်းနဲ့ဘဲနဲ့လို့မပူဇော်ခြင်းနဲ့ရှိပါမလဲ။တာမလေးရဲ့ရှိပူဇော်ခြင်းတာပေါ့။ခဏဆိုင်အောင်မရဘူးလေ။ပန်းပြန်ပြောအောင်လို့ဆိုရင်ဒီလိုကြီးနေမှန်တာတော့။ဒီလိုနဲ့သွားတာနော်။ဒီမှန်ကြသွားပြီးတော့ဒီချင်းနဲ့ပန်းထုတ်ကောင်းနေလာတာကမကြဘူးဘော။သူဤဘုရားဝိဘုရားကြီးကလည်းစိတ်တော်နဲ့နဲ့နေပြီးတော့လက်ရည်နဲ့။တောင်းဆောင်တဲ့ယောဂကြီးရင်မရောက်တရားရှိကနေဖြတ်ဆိုသာမန်ကြီးကညှပ်ပြီး
ဝိဘုဒ္ဓရေရာတန်ရပါလေပြာဘုဒ္ဓရောဘောင်ရဲ့နေတန်းကဝိလာရေရာပဲဟိဒါတော့ဝိရဲ့ပန်းမျိုးငါပြင့်လေတခါမှမတွေ့ဘူးနဲ့သာမကြီးရှင်းပြနေတန်းကဝိရမှာတော့ဝိရနေလိုက်ရတယ်မနာပါဗျာဘုရားရဲ့အာယုတော်မှန်းပြီးတော့ဘုရားလုံးတဲ့ဘုရားရမဏပိဋိနဲ့သူသောတာပူဇော်တော်ဘုရားဗုဒ္ဓရမဏပိတိအာကုန်လို့ပန်းရဲ့အရေးအတွက်အလေးကြီးနေဘုရားဘောဘောဘောပြီးတော့လာပါလိမ့်မယ်ဗျာပူဇော်တာပူဇော်ဘုရားလို့ပြောနေအေးဟဲ့ပူလိုက်ကြပဲဒီပန်းမျိုးငါရင်တက်တယ်လို့တခါမှမမြင်ဘူးပါဘူးလေလို့ဆိုပြီးမြေမောဟတာပြီးတော့ပန်းဝယ်ရခိုင်းတာဝဲဝဲနာရပါမွေရခင်လိုက်ရတဲ့နံပြီးရပါမွေရခင်လိုက်ဘုံဘုံပြီးရရောက်ချီပြီးရရှိခိုးလိုက်နောက်ဆုံးနောက်ဆုံးနောက်ဆုံးနဲ့ရင်ပေါင်းလာမှနေပြီးရောခေါင်းနေရာဝဲဝဲကိုနံပြီးရကျဲလိုက်ပါမွေရခင်လိုက်ရတဲ့နံပြီးရပေါင်းမြွေကိုသွားမှုလိုက်နေခြင်းကျဲမှကျဲနေနေခြင်းသာကသာလိုက်နေခြင်းရင်ပေါင်းလာနေပြီးရခါလာရောနောက်တစ်ချိန်ဆုံးမိရတဲ့ကကျဲပြန်ရောဝဲပဲကျဲနဲ့ရာပဲပန်းပွေရခင်းနဲ့ဝဲပဲခင်းနဲ့ရာပဲခင်းနဲ့ရာပဲခင်းနဲ့ဝဲပဲခင်းနိုင်လေ။အဲဒီလိုခင်းရင်ခင်းရင်နဲ့ပန်းကမကုန်းမကုန်းနေခင်းနေခင်းနေမကုန်းနေကုန်းနေမခင်းနေကုန်းနေခင်းနေခင်းနေမကုန်းနေနဲ့ဒုညက်တော့ရောတဲ့အခါကျတော့ဒီလိုပဲ။ဘုပဲကျဲလိုက်ဒီပဲရောဝဲပဲကျဲလိုက်ရာပဲကျဲလိုက်ဒုတိယတော့ကဒုကောင်းကောင်းကနေပြီးတော့အောက်ရင်းနဲ့နောက်ဆုံးနောက်ဆုံးနောက်ဆုံးနဲ့ရှင်ရဲ့ကြီးတော့ရှင်ဘုရောကမ်းပြီးတော့ပက်လိုက်ဝဲပဲနဲ့အားပက်လိုက်ရာပဲနဲ့အားပြက်လိုက်အားဖောင်းရာပွေနုပွေကြိုင်းမြော့အာပရိတ္တကုလုံးကိုပန်းပေါင်းဆုံးပွင့်ပြီးတော့နေချုံကြီးလိုပန်းယုံကြီးလိုဘုရားကတော့ပဲလေဒီရင်ပန်းကိုရတာသတ်သားလိုက်ဒီရင်ပွေးကပွေးလိုက်ဒီရင်ကျဲလာကျဲနေရင်ချင်းအဲ့လိုကြီးပြီးရင်မောင်းတော့ကနေသာပြီးနောက်ဆုံးနောက်ဆုံးကြည့်နောက်ဆုံးနောက်ဆုံးကြည့်ရင်ချင်းဝဲကြည့်တဲ့ရာကြည့်တဲ့ရာကြည့်တော့ဝဲကြည့်တဲ့မိဒီကောမတာလေးတံမြေရောငတ်တူတံမြေကဒီတကူကြည့်တဲ့ရင်ချင်းဘုရာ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 းတကူကြည့်တဲ့ရင်ချင်းကဲသာမဏေရှင်ဗျာဧတေနေဟာငါတန်းနေနေကလေးလို့အောင်းမိတာကိုရေမောင်းတော့ကစရပြီးတော့ငါပန်းမွေရဖင်းလာတာကိုကြမ်းရင်ရောက်ပြီတဲ့သာမဏေမြင်ပန်းကမကုန်နိုင်ပါကလားမှန်ပါဗျာပန်းကုန်ရင်လို့ရှိရင်ရေကြီးခါလိုက်ပါဗျာလို့ဆိုရေကြီးပေါ်ကနေခါလိုက်ခါလိုက်ရောပန်းကုန်သွားတယ်အဲ့ဒီပန်းကုန်ပြီးတော့တာမီးကလေးကိုကြည့်လိုက်ပန်းဝေရကိုကြည့်လိုက်ဘုရားမောပြီးတော့ခူလိုက်ဘုရောမေတ္တနာဉာဏ်တတိဘုရောမေတ္တနာဉာဏ်တတိဘုဒ္ဓံတဏံကိစ္ဆာမိဘုရားလို့တတိပါဘုရားဓမ္မောမေတ္တနာဉာဏ်တတိဓမ္မောမေတ္တနာဉာဏ်တတိဓမ္မံတဏံကိစ္ဆာမိဓမ္မာလို့တတိပါဘုရားသံဃောမေတ္တနာဉာဏ်တည်းသံဃံတဏံကိစ္စမိသံဃာလို့တည်းပါဗျာနဲ့ဘုရားအာယုဓမ္မအာယုတန်အာယုအာယုယူပြီးတော့တာမဏေလေးကြည့်ပြီးတော့တာမဏေတကူကြည့်ရတဲ့တာမဏေကလေးတကူကြည့်လိုက်တဲ့တာမဏေကလေးငတ်တူတာမဏေကလေးဒီတကူကိုသူကြားရှိထိနေအံ့လို့မထိနေအံ့လို့လို့ဆိုရဲပြန်စားခြင်းအနာဂတံသညာနဲ့ရှုစင်ရတော်မူတဲ့အခါကျတော့ဩဘုရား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 အေးတာမဏေကလေးတစ်ချိန်ဒုက္ခရောက်ရသောအကြောင်းရှိတကူဒီလိုမြင်တဲ့အဲ့တာမဏေရှင်ဘုရားမကတဲ့နေပုဒ္ဒုဇဉ်တို့ရဲ့ပေါ်တုဇနေတိပုဒ္ဒုဇဉ်ရဲ့အဋ္ဌိတကောဆိုတာခိုင်မာဘူး။အ
အပ္ပမတ္တကေညဝိသတိမပြောလောကညငယ်ညဆန့်ကျင်မဲ့နိဝရဏမြေတွေ့ရင်ကြုံရင်ပြည့်ကြပြီးတော့သွားနေတဲ့တာမနေမကလဲ့နေအဲ့ဒီဘောရပေးပြီးညီကြီးကလေးတို့လည်းချင်းချက်လိုက်ဒီနေရာမှာတာမနေလေးကရှိစီဟာ16နဲ့19နဲ့18နဲ့ရွယ်ကလေးကိုဝိဉ္ဇဉ်ကြီးကတော့မြင်တော်မူလို့ပြောတယ်ရောက်ပေမဲ့လို့သာမဏေကလေးကငယ်တော့အားကြီးတော့ငယ်သေးတယ်။ဇာရပေဝေသောတော်သောတိတော်ဤအပြစ်ဒီဇာရတာငယ်ရွယ်သမီးတော်သောအပြစ်ဒီငယ်ရွယ်ချင်းတော့ကြောင်းကြောက်ငါဘုအနာဂတံတဉာဏ်နဲ့ဤကဓာတိဉာဏ်နဲ့ညင်လို့သုံးမဒါပါကလားလို့အဲ့ဒါမမြင်ပဲအမှုမဲ့အမှန်ပဲပဲဉာဏ်တော့လေဘယ်လိုမှစင်မဘူးရှောင်းမယ်လို့လည်းစင်မဘူးမရှောင်းဘူးလို့လည်းစင်မဘူးတတိပြုမယ်လို့လည်းစင်မဘူးတတိမဖြစ်ဘူးလည်းစင်မဘူးငယ်ရွယ်ရဲ့ဓာတ်တည်းသဘောမပေါက်ဘူးဆိုလိုတဲ့ပေါ့လေအဲ့ဒါနဲ့ဒီရဲ့ဓာတ်ကြီးဒီရဲ့ဓာတ်ကြီးဆိုတော့မာတိရောက်ဘူးပြီးတော့ညံပြီးတော့ကျုံရင်းညံလာလိုက်တော့ညံလာလိုက်လမ်းကုဒေဝိဒေတာဆိုတဲ့ကာမကုဒေဝိဒေတာကာမကြောက်မှာဘာအာကံတို့ကဝိညာဉ်ပြုဘဏယုတ်ချင်းကြီးချုဘဏယုတ်ချင်းဘဏချုပ်ချင်းကြီးယုတ်ချင်းဘောင်းဝိဇောကိုညက်ဆိုင်ရအာမန္တကဝိညာဉ်ပြုကြောင်းနဲ့ဝင်ပြီးတော့တရင်တူနန္ဒရီနဲ့အလေးရအာယုံချင်းအလေးရောက်တဲ့အခါကျဆွမ်းလန်းကြွားသံဃာကြောက်တဲ့အခါကျတော့မတိမရကဒီလိုပဲတပည့်ကိုယ်ရွယ်ပြီးတော့ဩဝိဇ္ဇာစေအန္တရာဂရေကဝိသံမိတိတေကာပရမီယာဩဝိဇ္ဇာစေကုတေကာဘုံရခြင်းသုတံဟူသောအန္တရာဂရေကဝိသံမိတိတေကာပရမီယာသုတံဟူသောတေကာဘုံရခြင်းလို့ပရိမန္တလနိဝါဒေသမိတိတေကာပရမီယာပရိမန္တတေကာဘုံရနဲ့ရောကြီးသွားညဉ့်ညဉ့်ညောညောအေးအေးစီစီပဲဆိုအံကြွားဒီကောင်မောင်လေးရောရရှင်သားမင်းကတော့ကနေပြီးတော့ကောင်းနေမှနေပြီချက်ဆိုတဲ့ကောင်ကရတပည့်ကအိမ်မန်ကခဏချုပ်သေးအဲ့ဒီမှာမတိညာကသာမဏေမကလဲ့နေဒုက္ခတွေ့ကြတဲ့သာမဏေပေါ်ထုတ်စနိတ်ကြီးနာမသလအနိဘတ်တာဘုရားရှင်တို့ရဲ့တကူကမခိုင်ဘူးလှုပ်တယ်မမြဲဘူးတော့သာမဏေတတိတာမဆော့နေမကလစ်နေအဲ့လိုပြောပြီးတော့သုံးမဝင်သွားကြပြီယခုနေမှာလိုပဲသာမဏေလေးကဘာရင်လိုနဲ့သူစိတ်ထဲမှာမလုံးမသွင်းဘူးအပြစ်လိုလည်းမမြင်ဘူးမပြစ်လိုလည်းမမြင်ဘူးဘာမှမမြင်ဘူးမကြင်ရတာပြောရပြောစီပြောသွားတာပဲလို့ဒီလိုပဲသူစိတ်ထဲမှာအောင်းမေးပြီးတော့ဘယ်လိုဆိုဘယ်လိုမှမလုံးမသွင်းပဲနားမထောင်တဲ့သဘောနဲ့ထော်လောက်တဲ့လှုပ်တာလည်းမဟုတ်ဘူးကလန်ကဆန်လှုပ်တာလည်းမဟုတ်ဘူးသဘောကိုမပေါက်ကြနဲ့ဒီတိုင်းပဲလုံမြဲတဲ့လှုပ်တာပဲအဲဒီကုတေတိကာမတေတကြောင့်မတဲကိုပြီးတော့သံဃာ့ဘေးတပည့်များစေမေတ္တာညာတာအဲဒီကမြေတည်းဓာနေမြေဓာနေအပန်းဖြီးပြီးတော့ကျူကြီးနှစ်ယောက်အထေမြတ်ကမြေပြင်ကခြင်းခြင်းသံဃာကြီးကကောင်းခြင်းကကြွအဲဒီကုတေတိတေတကာမကနေပြီးတော့ဘယ်ရောက်ပါကလေးလို့ဆိုတော့ကာမဘေဒုကာမရောက်ပြီအဲဒီကာမဘေဒုကာမရောက်တဲ့အခါကျကြောင်းလို့ဝင်ပြီးတော့ခုနကအာဟာရတို့ကဝင်ရပြီလို့ပေါ့လေဘဏ္ဍချုပ်ချင်းကြီးယုတ်ကြီးဥပေါင်းယောခွင်ရင်အစရှိတဲ့အာဟာရတို့ကဝင်ရမချွေးအောင်ပြုပဲကြောင်းတဲ့ဝင်ဖျားရှင်းခိုးတဲ့ခိုးအာယုန်ချင်းအလေးရောအာယုန်ကြီးအနည်းရောက်တယ်ခုတင်ကတော့ပဲသံဃာကြွ့မယ်လို့တင်ကယုံပြီးတော့ဆင်းလိုက်တဲ့ဒီပြင်တပိတ်ကိုင်းပြီးတော့တာမေလေးကကောင်းငင်ကကောင်းငင်ကကြွပြီးတော့လှလိုက်ကြ
နေနာကတော့ပဲလိုက်ပြီးချင်းအသွေးအယောင်ကနှားလိုက်ပြီးချင်းမျက်နှာလေးကပြုံးရွှင်လို့ချစ်စီရကလေးအဲ့ဒါကောင်းနေမှသူကကြွားမထေမြတ်ကချီးခြင်းကာမဘိတုယွာတဲ့သံဃာဝင်အဲ့ဒီအချိန်မှာကာမဘိတုယွာသူကလေးရကန်းတယ်မှာကလေးကရွာထဲကခွဲပြီးတော့ကံပေါင်းရိုးဆင်းကံတဲ့ဆင်းပြီးတော့ကြာချူဝဲဘက်ကြာဝင်းကြီးလမ်းချိုးလိုက်ရွာဘက်ကြာဝင်းကြီးလမ်းပြီးတော့ချိုးလိုက်ရှိကကြာဝင်းလမ်းပြီးချိုးလိုက်အပေါ်ဘော့ကြည့်လိုက်ကြာချိုးလိုက်အပေါ်ဘော့ကြည့်လိုက်တော့ကိုရင်လေးဇန်ကစားပြီးတော့နေရာမြင်တဲ့ကကြာတော့ဟဲ့လှလိုက်ကြဟဲ့ကိုရင်မင်းနဲ့ဇန်ပြန်ပြီးတော့လာလိုက်ကြအောင်မလေးလှလိုက်ရင်ဟဲ့သူစီတွေကြည့်ပြီးတော့အောက်ကညီပြီးကြည်နိုးတာနဲ့တချင်းရိပ်ပြီးတော့ဆိုလိုက်တဲ့သူတို့ဟောတို့နာဘိဝေအညာဧကသတ္တံပိသမှုပ္ပသမေယံဧဝံဂုဏိသတ္တသေတံပရိယတယတိချက်တိယတိဒံဘိခဝေအတိတတောအေဒီသာကြောဘိကဝေကုသတ္တစေတံပရိယတယတိချက်တိဘိကဝေဝိကုတုဣဒံအယအေဒီသာကြောယတဤမိမတို့အတံကဲ့သို့ເດວາဤຈູຍັນຍັນຕັນມີຄຸນິຕາຕາຍောက်ຍາລຸດຸສິດຕັນໃດໂກປຣິຍາດາຍາກຸນຄັນອອງຢູ່ປີ້ໄປເຕັດຈີຈີນາຍອີເດກະເວເມກຸລຸອິນຍາແມ່ມາໂຕອະຕັນມະດະບາອຈາໂຕຈັນເອກະສັດຈະມີໂຕຫຼຸດໂຕອະຕັນໂກປິນໂຕມານີຫາມິໂລຊຍາມາພະຍາລິນາຕະມິບາຕາມິຍິນໂຕມະມຸພະຍາໂຮဘေကဝေဘေကုတုအိတိတတောမိမ္မာတွေအတံဒီဧဝံဒုက္ကလောဝိရိတ္တာယောက်ျားလူတွေစိတ်တန်စေကိုပရိယာကြာယကုန်ခန့်အောင်ယူပြီးဝေမူလကြကြကောပုံပြောက်အောင်ယူပြီးဝေတေတေဒီပုတ်ချမသွေဒီနိုင်ပါပေပြီးတကအကျိုးတဲ့အမျိုးသမီးကလေးကလည်းကိုရင်ကလေးကိုဘာဘာညာညာဘာစိမ့်ကမကူသူ့အလိုပျော်ရမ်းတဲ့အပေါ်မော့ကျင်လှတာနဲ့ပြောပြီးတော့သချင်းဆူလိုက်တာအဲ့ဒီသချင်းသာလေကြားလိုက်ရောသူကစဉ်းစားမနေကလေးဟာလေပြီလေဒီကောဝိယကာဏမေတ္တကာဏမေတ္တကာဝိယပြီလေဒီကောဒီခဏရဲ့ဝိယေမှာဝိယေရဲ့နှခမ်းကိုနာတော်ချင်ခဲ့တဲ့ဝိယေရဲ့နှခမ်းနာမည်ရှင်ရရက်ကန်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 နဲ့မဆုံးနိုင်တယ်လို့ဟောကမြို့သမီးကလေးကလည်းဘာရလို့ကိုကြီးရဲ့ရက်ကြီးသူ့အလိုပြောရမ်းနဲ့ပဲတခြင်းဆိုတာပဲအဲ့ဒီတခြင်းတန်ကအပေါ်ရှင်သာမင်းရဲ့သွားအရှင်သာမင်းရဲ့နှလုံးသားကိုနိဝရဏကြက်ကမကင်းတော့သွားပြီးဟလိုက်တယ်ငကန်းကမသာဟောက်မိတယ်မလုံနိုင်တော့ပဲခြားလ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 ဲဇန်လျှော့ပြီးတော့ကြလာတယ်သူတော်ဘုံသူတန်တနိတန်နိဘာရူပာဧကိနံပိရိသောပနာဧကဝါရေနမာရိတိဧဝရူပာသူရတနာဧဒီနံဘဝတိုက်တိုက်တွင်မှာအမတ်တိုက်ကမ်းနဲ့အခြေရှာမိမှများတို့ဤတိရတော်ဗနာကွာပြောပြောကြော့ကြုံမြာမင်္ဂလာအဆုံးပြည့်တည်ဂုဏ်ဒီပြည့်စုံနာပေသောရူပာပြေရတုမနောတမဇောကကာရင်ရင်၍တဲ့ညို့လိုက်ပါစင်းနေသောရူပာယုံများဆင်းတတ်တို့သည်တတ္တာယုံများဆင်းတတ်တို့သည်အသည်တဏိဘာကောင်းကင်လည်းနေမူကျိုးစင်းနေပမမသွေတူလာပါဖေကုန်၏မူကျိုးပြလိုက်တယ်မခံနိုင်ဘူးတော့မကြည်ဥကြီးဝကြီးဘုန်းတော်ကြီးကအတန်တန်တည်းပြေးတယ်ဟဲ့သာမဏေမောင်ကြီးဇာမကဇန်းနေ
မောင်ရင်ဇန်ကစားရင်ဂမ်းမနဲ့ညာလိမ့်မယ်ညီအဲ့ဒါလို့မလုပ်နဲ့အတန်တန်တတိပေးတယ်ပေးပေမဲ့ဇဟရပေဝေသောတော်တော်ငယ်ရွယ်သူဖြစ်တဲ့တည်းဘာလို့ဘာမှသဘောမပေါက်ဖဲခွင်းလာပြတဲ့ခလုံးကန်းလာလို့ဒါလည်းမဟုတ်ဘူးဂလန်ကစားလို့ဒါလည်းမဟုတ်ဘူးနာမထောင်းတာလည်းမဟုတ်ဘူးမင်းရဲ့အပြစ်ကြောင့်သဘောကိုမပေါက်တာနဲ့ဒီတိုင်းပဲလုံရဲ့လို့တော့ခုပါတွေ့တူအမျိုးသမီးကလေးကလည်းဘာရလို့ကိုမဟုတ်ပါဘူးသူ့ဘာသာသူပြောလို့ပဲသရှင်းဆိုလိုက်တာဒါပေမဲ့လို့ဘောဝိပါဒနိဝသေနပိစ္ဆောပါဏာဟိဒေနဝါဧဝံဇံဇာယတိပိမံဥပလံဝါယထောတကိဘဝေဝတန်ဒီဝသေးဝါရှိကပြုခဲ့ဘုသောတန်ဒီဝါသကြောင့်တော်ညစ်တဲ့ကြောင့်တော်ပိဿုပန္နာဟိတာမြခုကောင်းနေမှလေသုမသာတို့ဇံပြန်သွားတာအညုသမီးကလည်းအဘသုမသာတို့တခြင်းဆိုတာပဲဘာရဲ့လို့ကိုမဟုတ်ပါဘူးသုမသာတို့နှုတ်တဲ့လို့ပြောလို့တခြင်းဆိုတာဖြစ်ခဲ့တာကိုရင်နဲ့ဇံလျှော့ကြစီကြောဆိုတဲ့ရုပ်မာနဲ့စိတ်ပြမပါဘူးဒါမှဘောဝါသနိဝါဒအကြောင်းကလည်းဆက်ညာပိဿုပန္နာဟိတံလည်းဆက်ညာဩပလံဝါယထောတကိဩပလံဝါကြာတိရောအညာဝါကြာမရအညာကတောဆိုင်သောရေပေါ့ပြီးစီတိ၎င်းဟုတေကိယိ၌ဇာယတိယေကြာဖြစ်ပေါ်လာပြီတကယ်သူဧဝါယိယုပေမန်ရှင်းရှင်းခေါ်တဲ့ပေမန်တတ်၏ဇာယတိမယုံစကြမကြုံတော့အကြောင်းလည်းရောစွာဖြစ်ပေါ်၍လာလေတောတတိဘုံတိုင်းဒီလိုကြတာမဟုတ်ဘူးချမ်းလေးဘုံရလွတ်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 ချမ်းလေးကြာလာတာကံမောင်ရောကြတော့တဲ့ညီညာသာသာလေးပဲကြတာပဲအဲ့ညီညာသာသာလေးအမျိုးသမီးတက်မဲ့လမ်းဘဝမှာပဲလမ်းပေါက်မှာပဲလမ်းနေရာမှာပဲကြာလိုက်တဲ့ကြပြင်းနဲ့သူ့အလိုစဉ်းစားအောင်လဲပြန်ပြီးအားရပြီးတော့ဇံမကြီးတက်တယ်မရတော့ဘူးမရတော့ဘူးအဇနိတန်ဒီမှာကောင်းကင်လေးနဲ့မိုးရိုးစက်နဲ့ဗမာမသွေဒူလာဘဘေကူကြီးဒေတောဝရဒိန်လေးနဲ့မိုးရိုးစက်တို့သည်ဧကဝါဒေနရှိတံပြင်းဝရိယမတိညဘံခွင့်တယ်လို့တခြင်းတရားချင်းပြစ်ရတာများဖြင့်ဧကဝါဒေနရှိတံသဲဝရိယမတိညဘံခွဲတယ်လို့ဒီတရားဒေပြစ်ရတာများဖြင့်သတ္တေဇီဝမကင်းကြတဲ့တရဝကပင်းတုတ်ကိုမာရိတိဘဝတုံအောင်စာဆုံးစီရင်နိုင်ကုန်၏ဧဝံဘုရလောင်မီဂျုံဤနေမွေလာကတုတလီဒုရသနာမြင်ကြုံမြင်စေဤတနေ့တို့ကြောင့်ခင်းနဲ့ခင်းမနဲ့မင်းတဲ့ခင်းတွဲမြန်တို့ကိုဧကောင်းမှုသောယူပါယူပါယူအယယအိတိယကိုလည်းယူပါယုံတတ်တဲ့သည်တတ္တာတတ္တယောယယအိဒိယခေါ်တဲ့တတ္တယောတတ္တုကိုရိတေတိလေသာယမေမကင်းရတဲ့ယောက်ျားဟူတဲ့မြတ်လူဝါလာကိုလိုက်စားရတဲ့နတ်သမေအလတိုင်သမားရဲ့မာရိတိယုပါယုကျော်ခွင့်ဖြင့်တတ္တယောကျော်ခွင့်ဖြင့်ဘယ်လိုမှမလိုပကင်းနိုင်အောင်လေပင်ကိုကွင်တန်ကိုယနေ့တိုင်းနင်းတတ်ကြလေကုန်တည်းအဲ့ဒီလိုချားလိုက်တာလေးနဲ့တန်လျှောပြီးတော့လာတော့အာယူတော့ပြန်တက်မရတော့ဘူး။ဒါနဲ့ဝီဘုန်းကြီးဆုံးမဝင်ဘူးလည်းရောက်ပါဆိုတော့ငါသူပြောင်းရပြီးပြီးတော့တပိတ်ကတင်္ဂန်းကကဲ့နဲ့ကကြတော့ဝီဘုန်းကြီးကကြည်ပြီးတော့ဘာစုဘာမှမပြောတော့ဘူး။ဒီမှာယုံပြီးတော့ဆုံးလာဝင်သွားတယ်။အဲ့ဒီကျင်သာမဏေကြီးကခြားလိုက်ခြားလိုက်ခြားလိုက်နေခုနကမင်းကလေးကြာချိုးတယ်မင်းကလေးကပြန်ပြီးတော့ရောက်လာတယ်။အဲ့ဒီရောက်နေလာယုံ။တာမဏေကြီးပြေးလာလဲမြင်လိုက်တယ်။ပြန်ပြီးတော့လာလာလဲမြင်လိုက်တယ်။ပြီးတော့သူတက်တဲ့လမ်းကိုကန့်ကန့်ခံနေကြလဲမြင်တော့သူတည်တယ်မှာကိုယ်ကပုံဝေဝါတန်ဒီဝါသာအကြောင်းပါလေရှိ
ပိဿပါဏဟိတကလည်းဆုံးဆုံးရင်းရောက်ပါဖြစ်တော်ဒွန္ဒဒွန္ဒသစ္စံတိပါရမီသာသာရိနောဒုက္ခိတေဒုက္ခိတာဟူတိဒုက္ခိတေဒုက္ခိတာကြာပါရမီသာသာရိနောရှင်းကြောင်းရေစေပေါင်းဆုံးဖဲ၍နှစ်တည်းကြည်ညိုပါရမီဖြစ်ပေနှစ်ဦးတို့သည်ဒွန္ဒဒွန္ဒလူမလည်းဆုံးနဲ့လည်းဆုံး၍ယကုန်ရိစ္ဆန်ဒိဋ္ဌံလည်းဘုံနံတွေ့ကြကုန်လေသင်္စရံဒီဖြစ်ရကြုံရဘုံဘဝ၌ဆုံးကြမပွေကြုံကြရလေကုန်၏ဒုက္ခိတေဖြစ်သူတိယောဒုက္ခရောက်သည်ရှိသောဒုက္ခိယဟောတိအင်းမခွဲအတင်းတွေ့၏ခြင်းရဲ့တံအကျိုးကျိုးခံကြကုန်ထုံးစံကဗတ်ထုံးစံကဗတ်နေရာမှာထုံးစံတာမေလေးကြည့်တာသဘောမပေါက်သေးဘူးပြန်လာတော့သဘောပေါက်သွားတယ်မြဲပါးစပ်နဲ့ပြောတဲ့ကာယဝိညာဉ်မပါဘူးဝစီဝိညာဉ်လည်းမပါဘူးကာယဝိညာဉ်ပါဘူးတယ်ဝစီဝိညာဉ်မပါဘူးကာယဝိညာဉ်ရှိနေတဲ့အခါကျတော့ကိုရင်ဖယ်ပေးပါကိုရင်ရဲ့တပည့်တော်မှာအပေါ်တက်ခြင်းလို့ပါရတော့နည်းနည်းလေးပြန်ဖယ်ပေးလိုက်ရှင်းနဲ့ပြန်တွေ့လိုက်ကိုရင်ဒီလိုမလုပ်ပါနဲ့ကိုရင်ဖယ်ပေးပါဒီလိုတော့မှရည်တဲ့ချမ်းသာပါပြီအပေါ်တက်ပြရစေအဲ့ဒါလိုပြောတော့ရှင်းသားမင်းလေးကကြည်တွေးပြီးတော့စဉ်းစားမင်းလေးကလည်းထုတ်ရှားပြီးတော့ဒွန္ဒဒွန္ဒသစ္စံတိပါရမီသဟစာရိနောပါရမီသာသာရိနောရှိကြောင်းရည်စေပေါင်းစုံဖဲ၍နှစ်တည်းကြည်ညိုပါရမီဖြစ်ပေနှဝူတို့သည်ဒွန္ဒဒွန္ဒလူမလည်းဆုံးနာလည်းဆုံး၍ယကုန်ရိစ္ဆံဒိဋ္ဌံနဲ့ဘုံနံတွေ့ကြနေရဲ့တတ္တလောကကြီးကိုတ္တမတ္တဆိုတာထုံးစံအဲ့ဒါနဲ့မင်းလေးကကိုရည်တပည့်တော်မတို့အမျိုးတစ်ခြေမျိုးများကျင်လို့လားကိုရဲ့တပည့်တော်မတို့ရေကန်းခမသားရတဲ့ဆင်းရဲသမီးဆင်းရဲသားဆင်းရဲမျိုးမှာပါကိုရဲ့ကိုရင်တင်နာကအဖို့တန်လို့လို့တပည့်တော်မအပေါ်မောပြီးတော့ကြည့်တဲ့အခါကျတော့လှလူလို့ကြည်လူလူလို့ဝမ်းသာလူလို့တပည့်တော်မဩပြီးတော့တရှင်းဆုံးပြီပါလေကိုရဲ့ကိုယ့်ရဲ့တင်ငန်းတံရောစီရာကြီးပါကိုရင်ရဲ့တပည့်တော်မှဆင်းရဲသမချမ်းသာတဲ့အမျိုးသမီးမဟုတ်ပါဘူးအဲ့လိုပြောတဲ့အခါကျဘာမှမပြောကြည်တွေးအတန်တိတ်တခွမပြောမပြဗဇာကသာမပြောတာကိုအမှုအရာကအကုန်ပေါ်ပြီးတော့နေတယ်ကာယဝိညာဉ်ကပေါ်ပြီးတော့နေရဆိုတော့ကဲကိုရင်ဒီလိုဆိုလို့ကြည့်ရင်ကိုရင်ကလုံးလည်းမလုံးတုံးကြီးလိုတင်းတုံးကြီးလိုတပည့်တော်ကအိမ်ကပြီးတော့အမေပြောမရသေးဘူးကိုရင်ဒီညာခဏစောင့်ပါဦးအဲ့လိုပြောတယ်သူအသားလေးဖယ်ပေးတယ်ဝရရပြည့်ခရီးမှလည်းကာကာကန့်နာကန့်နာနဲ့ပြည့်အဲ့လိုပြည့်ပြီးတော့အိမ်ရောက်တော့အမေကိုပြောအမေပြားအမေပြန်လို့ပြောဟဲ့ခက်လေနေဟဲ့ကမြင်းကเออนี่จ้องแต่งโยมมาแล้วขอร้องมาเว้ยง่าเนี่ยติ๊บๆเลยดิฮะพอพูดเมยเจ้ามาจิจุกก็แผ่แผ่เนี่ยตัวก็ไม่แผ่ปูเนี่ยจุกก็ชื่อจุกจุกก็ไม่ตู้หวนปูเมยเอ๊ะดิโลขึ้นนี่ล่ะไล่เนี่ยบางเมยเป้เอ๊ะงาไม้หยองโหอันนี้นี่ไปพอตัวเอ๊ะดิโลเนี่ยพี่ก็กันกันเนี่ยไล่ชาพี่แล้วน่ะตามณีนี่ฉี่เว้ยเว้ยก็จีเนี่ยจีอยู่เสียก่อยาเบิดน่ะจีจีอยู่เสียก่อล้าก็เลยล้าไล่ตาကိုယ်ရည်တပည့်တော်အမျိုးကိုတစ်ချီမျိုးများချင်လို့လားကိုရည်တပည့်တော်ချင်းရဲ့ကိုရည်မပြီးရှိလို့စားမရှိစားကြည့်လို့မပြီးမရှိအမတန်စည်းစင်းရဲ့ရက်ကန်းရဲ့နေမှာစားရတဲ့အမျိုးပါကိုရည်ကိုရည်သင်္ကန်းတစ်မျိုးစီရရောဟိုတန်လုံးလို့ပါကိုရည်ရဲ့ယောဇဉ်ဒီရောသာမဏေလေးကပိဿကာရောဝါဟောတုနရကာရောဝါနလကာရောဝါဟောတုကဲတိမီနာပိဿကာရောဝါယကံတိမျိုးပေဖြစ်ဖြစ်နလဟဲ့ယကံအလဲယပေါ်တော့လဲသာလဲသာဝိရကိနိမိတိ
ပါလေသာသာလေးလာခဲ့အဲ့ရဒီကလည်းအဝေကလည်းကတို့ရဲ့သာမောပါသာမောကိုမကြည့်တော့ဘူးနော်ဘဝမညာမနူးနဲ့လက်ကိုကိုင်းပုံသိသတာဘဝနာလာတော့သူမြတ်ခင်ရဲ့ဝဲဒီရတိကနဲ့ချင်းကောင်းကြီးရဲ့ဝင်းကြီးမနိုင်ဘူးထာလို့တော့ညင်းရတယ်အဲ့တော့ဘုရားကလာပေါ်တဲ့အချိန်မှာလည်းသူအတွက်နဲ့သူအတွက်နဲ့ကြောင်ကြကြောင်ကြပြန်လာပြီပေါ့လေသူလည်းစာညာတော်ရဲ့ပြေမရဒီကမောရအောင်ဝါတဲ့ရဟာတဲ့ရအတော်ကိုသူများသာပြီးဒီမြင့်တဲ့ကာကြာမှသူမိတ်ကတော့ဘောနံဘောနံနဲ့လာပြီးတော့မိသားစုရဲ့ချာပြီးတော့ကြာမင်းပေးရဘူးဓမ္မပေးရောမင်းလည်းကြွားကြလိုက်ရာမှသာလာပြီအဲ့ဒါကြည့်လိုက်တော့ဉာဏ်ဉာဏ်ရှာဉာဏ်တောင်းထုတ်မှုပြီးတော့လေမာတိကံဘောနံမှာအတ္တိပฏิပါဒစိတ်ဉာဏ်မြတ်တယ်ဟာဓာတံဝိယတံလက်ခေမာတိကံဘောနံမှာမာတိကံဟာတူပြီးအတ္တိမိမိအတော်နဲ့ပฏิပါဒစိတ်ဉာဏ်ဆွဲလန်းတတ်မဲ့သောစိတ်ရှိနေသူအဖြစ်ကိုမြတ်တယ်ဟာပညာတိကတိဖြစ်တော့ဓာတံဝိယကျုံလို့သဘောထားတည်တရားဉာဏ်နဲ့ပါလို့ဇဂရာဒီတိုင်းလာပြီအဲ့မှာသူကသမီးသမီးသားကြီးဘောဇာဘောဇာနဲ့ကြားတယ်လေကျောင်းကဘာနာလဲကျောင်းကဘာလဲအေးမပြီးရတော့မပြီးဒီမှာမရှိရှင်းရှင်းလို့ဒီမှာမရှိသမီးကြီးကဒါလည်းကျုပ်ပဲတော့ချီးကြတာလည်းကျုပ်ပဲတော့ရေခါတာလည်းကျုပ်ပဲတော့တော့ကဟိရတိယုံညာတို့လည်းကကူးပဲ့လို့လားအစားညာစားစားညာရောက်ပြီးဘက်ကိုချပါလိုက်အဲ့ရချပလိုက်တော့သာနာကတမျိုးဇာန်နဲ့ပြည့်ပြည့်စုံစုံဝေခံပဲ့လို့ပြတ်ကြတာတခုပြီးတော့ဘေးကတမယ်ကြီးရဲ့အပေါင်းနဲ့ဝိုင်းဒီဝနာကတစ်ဖက်အဲ့ဒါရှင်းရှင်းလင်းလင်းသူမခမ်းနေတဲ့အစုံမှာရကန်းချေပေါ်ကနောက်ညာနဲ့ရဲ့လုံးနဲ့ကောက်ပြီးပေါက်လိုက်ရမိတ်ကလေးရန်တို့ဟဲ့ကြီးလုံးစုသွားပါရောလုံးနဲ့စုသွားရပါလိမ့်ခဲ့ကြပါအရောက်ကိုရေးရေးခဲ့ရောပြတ်သွားပြီးတော့ခဲ့ရောပေါင်းရေးအာမေအာမေမလို့ရအခွဲ၆ရပါလေအဲ့လိုလိုတဲ့ကကြာသူစိတ်ရ
ဒီမ
ောင်ကြီးတို့အတွက်ဒီကမောင်ကြီးပြေခေါ်ဘဝမညာလူဘဝမညာမလူညာလက်ပုံတိုင်ပုံစိတ်ဆက်ဆက်ဘဝနာပြီဘဝနာပြီဘာတတ်နိုင်နေတဲ့တို့ဘာရတတ်နိုင်ကြသေးတယ်တို့ဘောလို့ဒီတည်းငြိမ်းပြီဆိုရယ်ဘုရားကဘဝနာလို့ပြုစောတာပါသံဃာလည်းပြုစောရဲ့အဲတိုက်လည်းပြုစောရဲ့ဘုရားအိမ်ကြီးဗာကြီးလူသူညာလူမဲ့လူမင်းတော်ကြောင့်ဆရာတော်လို့ကုသိုလ်တာလူကြီးတော့တာသာသနာအရှင်သာသနာကျက်ကဘုရားလုံးသားလည်းကိတ်ဝါပြီးတော့လာတော့တရားဟောတဲ့တရားဟောတဲ့အခြေအနေကလည်းအမြဲတမ်းရည်ရည်ပြီးတော့အမျိုးမျိုးဘုရားသာမီးတော့ဟောခဲ့တယ်လို့ပြောလို့အဲ့ဒီဆုံးမအသာတော့ဥပဒနာလေးကြီးကတိုင်ပေါ်တယ်ကလေးတက်တာနဲ့ကြာရှင်းရှင်းပြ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 ရတာတွေကဟောလို့လက်တော်ရှိနေတာပဲအနာဂုမကြီးဘူးလက်ထဲမြေကိုခြေထဲမြေခါလဲဘုရားရဲ့ရည်ရည်ညင်းဒီရပိနေမြတ်သုံးသပ်ပြီးမှာဟာဒီလိုနဲ့ပြေပါခဲကြရတယ်။အလကုကြီးဦးလေးကောင်းလာရင်ဒီလိုနဲ့ပါပြီးပါကြမှာပေါ့လေ။နေ။အမမပါ။အဲဟုတ်ပါဗျာ။ဘုန်းကြီးကလည်းသိစားပါလေ။သိရကိုသိစားနေတဲ့ကဲဟာ။တခြားရောက်ရှင်နေတယ်လို့အင်းကြီးရတော်ပါပြီ။အဲ့ဒီလိုသဘောပေါက်တဲ့အနေနဲ့အတဏိတဏိကလိုပါအဲ့ဒီနံတိဟိသောကတာဧကဝါရိနံပါရိဧဝရူပကုဒတနာဘုရားကြီးကဓမ္မပေါ်လို့ဘုရား85နှစ်ပြည့်မှာတစ်လခွဲပဲလို့ဆိုတဲ့85နှစ်ပြည့်မှာတစ်လခွဲလို့ဘုရားကိုယူဟောပြီးတော့ပါတဲ့တရားရှင်ကဝေဖန်ကြတယ်နော်ပြန်ပြီးတော့လည်းနာကြည့်ရအောင်ပေါ့အလတိတန်ဒီမှာရူပဧကိနံတိတိသောပနာဧကဝါရိဏမာရိဏိဧဝရူပသုဒတနာဒေဝိတံဘဝတိုက်တိုက်တခဲမှာအမတ်တိုက်ခဲအခြေရန်မိဘများတို့ဤပြိတောဗနာဘုဟံပြောကြောကြောက်ကြောက်မူရာမူရာသာပြည့်ပြီကုန်ဒီဤလုံးနာပေကုန်သောယူပံမိရတုသောတ္တမသောကတ္တာယင်းရန်၍တိမ့်ညွတ်လိုက်ပါယူပါယူများရှင်းပြတ်တို့သည်တရားရည်များအစင်းတရားတို့သည်ဤရန်ကြာကျိုးရဲ့မျိုးသမီးရဲ့တတ္တာရည်ကိုကြာအာကဒနာတတ္တိတတ္တိသာပရိသတောတေသာပရိသတတ္တိသာဥပ္ပစီသောတ္တဝိညာဏတောတေသာပရိသတတ္တိသာဥပ္ပစီသောတ္တဝိညာဏတိညာနိမိဖတ်သောအာသဝိညာဝေဒနာဝေဒနာပိတိယတဏသောတေသာကိုယင်ကလေးရဲ့ကောင်းကင်ကသောတ္တပတာတရိပ်ကိုလည်းဟောတတ္တေသာကြာရှုတဲ့တပြုံယူကလေးရဲ့တတ္တယုံတို့ကိုလည်းဟောပတိစ္စာဆွေ၍သောတ္တဝိညာဏကြာတိစိတ်ခေါ်တဲ့သောတ္တဝိတ္တကိုပြည့်စုံပြီးဖြစ်လာရပါလိမ့်တေညာသောတ္တပတာတယုံတတ္တယုံသောတ္တဝိညာဉ်တို့ဤတေကတိအကြောင်းတောင်းရဲ့ပေါ